ဆက်လက်ပြီးတော့တင်ဆက်ပေးမှာကတော့ News Round App အစီအစဉ်ပဲဖြစ်ပါတယ်ရှင်။မတန်ဆွမ်းလူငယ်တွေအမြင့်အယုံအကြအယုံချိုးတဲ့သူတွေစိတ်သက်ဖွံ့ဖြိုးရေးသူတို့ကိုယ်တိုင်ဖန်တီးထားတဲ့လက်မှုပစ္စည်းအယောင်ပြပွဲနဲ့အမှုပညာစွမ်းရည်ဖျော်ဖြေပွဲကိုနိုဝင်ဘာ6ရက်မှာကျင်းပသွားပါတယ်။လက်မှုပစ္စည်းအယောင်ပြပွဲနဲ့အမှုပညာစွမ်းရည်ဖျော်ဖြေပွဲမှာတော့မတန်ဆွမ်းလူငယ်တွေအမြင့်အယုံအကြအယုံချိုးတဲ့သူတွေပြုလုပ်ထားတဲ့လက်မှုပစ္စည်းတွေကိုပြသရောင်းချခဲ့သလိုအမှုပညာဖျော်ဖြေပွဲတွေကိုပါဘူးတွဲကျင်းပနေခဲ့တာဖြစ်ပါတယ်။အခုလိုအစီအစဉ်တွေကိုအခုလားတလားလုံးတင်းနှင်းဝင်နေတဲ့အချိန်မှာဂျန်ရှင်ဈေးဝယ်စင်တာတွေမှာပြုတ်လုသွားမှာဖြစ်ပြီးအလွန်ငွေတွေလက်လက်ခံပေးသွားမယ်လို့သိရပါတယ်။မတန်ဆွမ်းတင်တန်းကြောင်းတွေအနေနဲ့လက်ရှိမှာကာယကရှင်တွေကိုဝါသနာလိုက်ပညာရက်တွေစနစ်တကျတင် जा ပေးနေရလို့သိရပါတယ်။ပြည်ရင်းနိုင်ငံသားပိုင်းမြန်မာအမျိုးသားလေကြောင်းလိုင်း MMA ရဲ့ပြည်ပခရီးစဉ်အဖြစ်ရန်ကုန်ချင်းမိုင်ခရီးစဉ်ကိုနိုဝင်ဘာ4ရက်ကစတင်ပြန်တမ်းပြေးဆွဲနေပြီဖြစ်ပါတယ်။ MMA လေကြောင်းလိုင်းဟာဟောင်ကောင်၊စင်ကာပူ၊ထိုင်းနိုင်ငံနဲ့အိန္ဒိယနိုင်ငံတွေကိုပြေးဆွဲနေပြီးအခုရန်ကုန်ချင်းမိုင်ခရီးစဉ်ကိုတို့ချက်ပြေးဆွဲတာပါ။ဒီခရီးစဉ်အတွက်လည်း MMA ကပုံမှန်ပြေးဆွဲနေတဲ့ပြင်သစ်နိုင်ငံထုတ်82ရောက်စီ ADR 72600လေယာဉ်တွေနဲ့ပြန်တမ်းနေတာပါ။ရန်ကုန်ချင်းမိုင်ကိုတနင်္လာနေ့တောက်ကြတစ်ပတ်နှစ်ကြိမ်ပြေးဆွဲပြီးဈေးနှုန်းကတော့ American Dollar 188ဒေါ်လာလို့သိရပါတယ်။MMA လေကြောင်းလိုင်းအနေနဲ့တရက်ကိုခရီးသည်9000ကျော်စာလက်မှတ်အရောင်းချနေရပြီးပြီးခဲ့တဲ့2015ခုနှစ်တနစ်တာအတွင်းမှာတော့ခရီးသည်6သိန်းကျော်စီးနင်းခဲ့တယ်လို့သိရပါတယ်။အခုနှစ်မှာတော့ခရီးသည်သသန်းကျော်အထိမြင့်တက်လာဖို့မျှော်မှန်းထားတယ်လို့လည်းသိရပါတယ်။စေတက္ကသိုလ်နှင့်စိတ်ကျန်းမာပညာဌာနနှင့်ထိုင်းနိုင်ငံကစိတ်ကျန်းမာရေးဆရာဝန်တွေပူးပေါင်းပြီးနိုဝင်ဘာ4ရက်နေ့ကနေ6ရက်နေ့အထိစိတ်လက်ရွှင်လန်းလေ့ကျင့်ခန်းအလုပ်ရုံဆွေးနွေးပွဲကိုမြန်မာနိုင်ငံဆရာဝန်အသင်းမှပြုလုပ်နေပါတယ်။စိတ်လက်ရွှင်လန်းလေ့ကျင့်ခန်းအလုပ်ရုံဆွေးနွေးပွဲမှာဗုဒ္ဓရဲ့ကမ္မဋ္ဌာန်းတရားတွေနဲ့ယောဂကိုအခြေခံပြီးစိတ်ကြည်လန်လန်းဆန်းအောင်နေထိုင်နည်းတွေကိုသင်ကြားပေးသွားမယ်လို့သိရပါတယ်။သင်တန်းသားတွေကိုနေပယ်အစုံမှလက်ခံသွားမှာဖြစ်ပြီးကျမ်းမာရေးဌာနမှဝန်ထမ်းတွေ၊ပရဟိတလုပ်ကိုင်နေသူတွေနဲ့ပညာရေးဝန်ထမ်းတွေကိုဦးစားပေးလက်ခံတင်ကြားပေးသွားမှာပါ။ပထမဆုံးကြိမ်ဖွင့်လှစ်တဲ့သင်တန်းမှာတော့နိုဝင်ဘာလ4ရက်နေ့ကနေ6ရက်နေ့အထိသင်တန်းသားဦးရေ73ဦးထိသာလက်ခံတင်ကြားပေးသွားမှာပါ။အခုလက်ရှိကမ္ဘာပေါ်မှာလူဦးရေတန်း350ဟာစိတ်ယောဂဖြစ်ပွားနေပြီးစိတ်ကြယောဂခံစားနေရသူတန်း150နဲ့စိတ်ကစင်ကရယောဂခံစားနေသူ25တန်းရှိနေတယ်လို့ကမ္ဘာကျန်းမာရေးအဖွဲ့ကထုတ်ပြန်ထားပါတယ်။ရဲတော်ကမ်းလွန်ရေနံလောက်ွက်လှုပ်ဆောင်နေတဲ့ Petronas မြန်မာကစီစဉ်တဲ့ရဲတော်လူငယ်အစီအစဉ်အရေးချင်းဆက်ပြိုင်ပွဲကိုနိုဝင်ဘာလ9ရက်ကပြုလုပ်သွားပါတယ်။ဒီပြိုင်ပွဲမှာပညာရေးသဘာဝပတ်ဝန်းကျင်ထိန်းသိမ်းရေး၊ကျန်းမာရေး၊လူမှုဘဝအဖွံ့ဖြိုးရေး၊လူမှုဘဝစွန့်ဦးတည်ထွင်စားတဲ့ခေါင်းစဉ်တွေကိုအခြေခံတဲ့လုပ်ငန်းစီမံချက်အစီအစဉ်တွေနဲ့အသက်16နှစ်မှ23နှစ်အတွင်းတက္ကသိုလ်ကျောင်းသားကျောင်းသူတွေပါဝင်ရှင်ပြိုင်ခဲ့ကြပါတယ်။အရေးချင်းဆက်ပြိုင်ပွဲကိုအသင်းပေါင်း40ဝင်ရောက်ရှင်ပြိုင်သွားကြပြီးအမှတ်အများဆုံးရရှိတဲ့အသင်း16သင်းကတော့ဒေသဆိုင်ရာအဆင့်ကိုဝင်ရောက်ရှင်ပြိုင်ရမှာပါ။ဒေသဆိုင်ရာအဆင့်မှာအမှတ်အများဆုံးထိကိုတက်ရောက်ခွင့်ရမှာဖြစ်ပြီးနောက်ဆုံးအဆင့်မှာအနိုင်ရတဲ့အသင်းအနေနဲ့ American Dollar 2500နဲ့မလေးရှားနိုင်ငံ Kuala Lumpur မြို့ကိုအလဲပတ်ခီးဖြစ်စုစည်းတွေရရှိမှာဖြစ်တယ်လို့သိရပါတယ်။